ဒါဟာ American ပြည်ထောင်စုမှာအချမ်းသာဆုံးမြို့တွေကတစ်ခုဖြစ်ပါတယ်။မြို့သေးသေးလေးဖြစ်ပေမဲ့လေသူ့ရဲ့ကျွဲဝါချမ်းသာမှုအတိုင်းအတာကတကဘာလုံးကိုအံ့အားသင့်စေခဲ့တာပါ။အဆောက်အဦတွေလောက်ကိုကြီးမားတဲ့ရွက်လေကြီးတွေကစိတ်ကမ်းမှာပြည့်နှက်နေပြီးကိုပိုင်ချက်လေရင်တွေကလည်းမနှောင်းတန်အဆင်းတက်နေကြပါတယ်။အင်ဂျင်မြေဈေးနှုန်းတွေကတစတူတိုင်းမီကြကို American ဒေါ်လာ3000ကျော်အထိပလန်းညာရှိနေပြီးပင်လယ်အနီးကစံအိမ်ကြီးတွေဆိုရင်ဒေါ်လာတန်းပေါင်းရာနဲ့ချီတန်ကြီးရှိပါတယ်။ပြီးတော့အဈေးတောင်မမေးပဲလက်ငင်းငွေသားနဲ့ပေးချေဖို့အသင့်ထိနေတဲ့သူတွေကလည်းအမြဲတမ်းရှိနေတာမျိုးပါဒီကလူတွေကဈေးဝဲထော်ဖို့ဒါမှမဟုတ် fashion လမ်းမကြီးပေါ်မှာအေးအေးဆေးဆေးလမ်းလျှောက်ဖို့အတွက်တောင် Rolls Royce ကားတွေကိုစီးကြပြီးအဲ့ဒီလမ်းပေါ်မှာ Chanel, Hermes, Gucci နဲ့ Louis Vuitton လိုဆိုင်တွေကလည်းတစ်ခုနဲ့တစ်ခုရှင်ပြီးရှိနေတာပါလုံခြုံရေးကလည်းတနိုင်ငံလုံးမှာအတင်းကျပ်ဆုံးစီးရင်နဲ့ပါဝင်ပါတယ်။ပြည်မှုထိပွားတာမျိုးလည်းလုံးဝနီးပါးမရှိသလိုဝင်ငွေခွန်အတွက်လည်းဘသူမှစိတ်ပူစရာမလိုပါဘူး။ဘာလို့လဲဆိုတော့ဒီမှာကအစိုးရကိုအခွန်$တောင်ပေးစရာမလိုလို့ပါပဲ။ဒီမျိုးလေးမှာလူဦးရေ9000ကျော်လောက်ပဲရှိတာပါ။ဒီမှာနေထိုင်သူအများစုကဘီလီယံနာတွေစီးပွားရေးလုပ်ငန်းကြီးတွေနဲ့ American ရဲ့အထင်ကအနွယ်ဝင်မိသားစုတွေပဲဖြစ်ပါတယ်။အဲ့ဒီနေရာကတော့ Florida ပြည်နယ်က Palm Beach ပဲဖြစ်ပါတယ်။